ရီဇရာရီဒီယိုကိုနာတော်တာဆွန်နေခဲ့တီရခိုင်သူရခိုင်သားပေါင်းရို့ကိုတာလီဇောပါလို့နှုတ်ဆက်လိုက်ပါရီဒီနေ့2024ခုနိုင်ဂျွန်လာနာရာနီတလုံးကနေနီမိုးတပါခနိုင်နာရီရဲ့အချိန်မှာထုံလွန်ရီရီဒီယိုအစီအစဉ်မှာအစီအစဉ်မောဖရိုင်အကြွေမရင်းနှုတ်ဟင်ကတာဝန်ယူတာစာပီလာကိုဖိုက်ပါရီဒီနေ့တော့စာပီလာဖို့တတော်တရတော့ခါစိုက်တွေမိုးကဂျန့်ဖူရောမှာဖရိုက်ခါရီဖရိုက်စိတ်မှာကျူလန်ရီစိုက်ကောင်စီဒေတာတီနဲ့ELP တဲ့ဖို့မှာတယောက်ရှော့စီကိုအပရိုက်ပြနေအောင်လို့ဆောင်လာဖို့လို့ ULAA ကပရော့ဆိုလိုက်တဲ့ဆိုရီတတော်နဲ့စိုက်ကောင်စီဇော်ညာကခါပုံနာကျွဲနဲ့ပေါတော့မူနီရူကကြည့်ရော်တချို့ကိုဝိုက်တွဲလီနဲ့လာလို့ပုံပရိခရရတော်နဲ့အရေတာတီတီဆုံတန်ရာဆိုတီရှိခရီဆိုရီတတော်ပါဝန်တခါဆိုင်ဝါစားဖို့ကောင်းရီတတော်တီကိုတောင်းစားပြလာဖို့ဖိုက်ပါရီတတော်ဒီပြမှာတော့ခါပရိသတ်တီတောင်းဆိုထားရီတီခွန်တီရထေကတပုတ်ကိုထုံလွန်ပြလာဖို့ဖိုက်ပါရီဆိုင်ကောင်စီနဲ့ရခိုင်ပရီလွယ်မရီပါတီ ELP တက်ဖွဲ့ကိုဗျန့်ကူရောမှာလူအရောက်လိစီတို့ကိုသဲစော်အမျိုးသမီး၃ယောက်ကိုမဒိန်ကြောင်ပရီရေ၂ယောက်ကိုတဲဖရဲခါဆိုနေပဲတယ်လို့ရခိုင်ရမျိုးသားအဖွဲ့ရှုံးအာရာခတက်တော် ULAA ကကျူနယ်ရီလူတယောက်ရှော့စီကိုအပရိုက်ပြနိုင်ဖို့လှုံ့ဆော်လာဖို့လို့ ULAA ပရော့ခွန်ရသူဥခိုင်ဒုခကပရော်ပါရီဟိုအပြစ်မဲ့ပြည်သူတွေကိုအခုလိုမျိုးဟိုမတရားဖမ်းဆီးအနိုင်ကျင့်တတ်ဖြတ်တာဟာဒါအလွန်ဆိုးရတဲ့လူခွင့်ရေးရှုဖောင်းမှုဖြစ်တယ်လို့ဟိုစစ်ရဇဝမှုကိုပြောင်ပြောင်တင်းတင်းကျူးလွန်တာလည်းဖြစ်ပါတယ်ဒီစစ်ရဇဝမှုမဒိမ့်မှုနဲ့ဒီလူသားမျိုးနွယ်ပေါ်မှာကျူးလွန်တဲ့ဟိုရဇဝမှုတွေအတွက်ဒီအကြမ်းဖက်စစ်ကောင်စီအနေနဲ့ဟိုတာဝန်ယူမှုတာဝန်ခံမှုရှိရမှာဖြစ်ပါတယ်ဒီအစုလိုက်ပြုံလိုက်တတ်ဖြတ်မှုမဒိမ့်မှုကျူးလွန်ရမှာဒီပါဝင်ပတ်သက်တဲ့အကြမ်းဖက်ဖက်ဆစ်စစ်ကောင်စီနဲ့ဒီ ALB တပ်ဖွဲ့ဝင်တယောက်ချင်းစီကိုဟိုအေးအေးယူအပြစ်ပေးနိုင်ဖို့အတွက်ကျွန်တော်တို့ ULAA အနေနဲ့ဟိုဆက်လက်ပြီးတော့ဟိုလှုပ်ဆောင်သွားမှာဖြစ်ပါတယ်အာရာခတက်တိုအီကကောက်ယူထားရလာရှိဆရွန်တရာတီဆုံရီလူလိစီကျော်အာဓမပူကျော်ခင်ခါရရအမျိုးသမီး၃ယောက်ထီကနေရောက်တဲ့ဖက်ခင်ခါရပရိကေကျန်ရီတယောက်စော့ပြောက်ဆုံးနေသည်ရေလို့သိရပါရီဒီအရာသားပြည်သူတွေကိုဟိုဖမ်းဆီးပြီးတော့ဒီမတရားအနိုင်ကျင့်ဟိုတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်မှာဒီတပ်ဖြတ်ခံရတဲ့ရွာသားအလုံးကတော့ဒီ40ကျော်ရှိတယ်လို့သိရပါတယ်ဒီအထက်ကဒီ33ယောက်ရဲ့ဟိုနာမည်စာရင်းတွေကိုတော့ကျွန်တော်တို့လက်ခံရရှိထားပြီးဖြစ်ပါတယ်နောက်ပြီးလို့ရှိရင်ဒီအမျိုးသမီးငယ်၃ယောက်လည်းပဲဟိုမဒိန်ချင်းခံရပြီးတော့ဒီ၂ယောက်ကတော့တပ်ဖြတ်ခံရတယ်လို့သိရပါတယ်။ဟိုကြံတဲ့၁ယောက်ကတော့ဒီအခုချိန်ထိပျောက်နေတာပေါ့နော်။အဲ့ဒီ၁ယောက်ရဲ့ကံကြမ္မာကိုတော့အခုထိဟိုမသိရသေးပါဘူး။ဖရီကာရီမီလာနစီကိုရာနီကစိုက်ကောင်စီစောဗျက်ခူရောကိုတနေပိုက်ဖောက်ပနာဝါရောက်လာပြီးရောတာတိကိုတနေနဲ့ပိုက်တဲ့ဆိုဒီအရှောလဲလဲမိထီကိုထီပိုက်ဆိုဒီရှိခါရီလို့ဒေတာခင်ဒီပရော်ပရာရှာရာတီးရပါရီအာဒမပူကျော်ခင်ခါရရီမမရှိနေပဲတယ်လို့နရင်းဇရာကမိသားစုဝန်ဒီနဲ့စားတိမိုရာရှိကိုကရိုဇာနေတုံဖိုက်ပါရီဗျက်ခူရောကဖန်စီခေါ်ဆောင်ခင်ရရီလူငီတီကိုစိုက်ကောင်စီကဒါကဆောက်ကိုခေါ်ဆောင်လာပြီးနောက်အစားတိမရာရီရဲ့တော်နဲ့မိသားစုဝန်ဒီကကောင်စိုးရင်နေခဲ့တယ်လို့လေးတီးရပါရီနောက်တော့ပေါ်ကတော့ခါစိုက်ကောင်စီစောအာရာခတက်တိုအီကတင်ပိုက်ထင်းချုပ်ထားရီပုံနာကျွဲနဲ့ပေါတော့မူနီရောကကြည့်ရော်တချို့ကိုတိုက်ပွေးဖိုက်စော်လေးမရှိပေလာလူဘုံပရိခရရဲ့တော်နဲ့အရေတတိတီဆုံတင်ရတာဆိုဒီရှိခရလို့သိရပါရီညာကကျွဲလာတရာနီမိုးထားစီနာရီစင်ကမင်းအရှင်လောက်ကခါစိုက်ကောင်စီစောဝိုက်တွဲလီင်တစီနဲ့ပုံနာကျွဲမူနီကယူတရုတ်ကြည့်ရော်ကိုလာလူဘုံပရိခရရဲ့တော်အရှိတရားအပါဝန်နေရောက်တီဆုံခါပရိကေစီတယောက်တင်ရလာဟာရီလို့ကြည်ရော်သားတီကပြောခဲ့ပါရီတီဆုံလာရီလူနေယောက်ကတော့ခါယူတရိုချောင်းဝါကအသားစီနိုင်ရီကြော်လွန်ခေါ်တောင်းတောင်းနဲ့စိုက်တွေ့မွနီပြလီချောင်းရော်ကနေစိုက်ပြီးလာချောင်းနေရီအသားနစီနေခောက်နိုင်ရီမားခိုင်မွေရိုဖိုက်ခဲ့ပါရီလီနေလာလို့ပုံချခါရီရတော့ယူတရိုကြည်ရော်အရှိစုရဲကောအပါဝန်ဆေးရုံအနာဇီနေရောအပရန်ဖာရုကိုကြာရောက်ပေါက်ခွေခရရတော့အရှိတီးအပါဝွန်လူစီတယောက်လေးတင်ရတာလားဟာပရိယွန်ထီမှာငါရောက်တင်တာပရန့်ထေပနာအိနဆောင်လေးပြစီလားရီလို့ရောတာတီကပရောပါရီယွန်ဟာပရန့်ဆိုင်ကောင်စီစောဝိုက်တွေးလီရင်နဲ့ညာကမုထဆီနာရီလောက်ကခါပေါက်တော်မူနီကကြည်ရောငါရောကိုလေးလာလူပုံခရခသီရရတော့ဒေတာခေ၃ယောက်တင်ရတာလားဟာတီပါရီ
ပေါတော်မှုနေကဂရင်ခွေမော်တောင်ဖူတောင်ဦးမော်တေးခုံနဲ့ဆောင်းနမော်ရူကိုစိုက်ကောင်စီစော်လီနဲ့လာလို့ဘုံကရီခါရီတော့ဂရင်ခွေမော်ရောကလူသုံးယောက်တရာလာခါပြေကြီးသူတို့တိကတော့ခါကိုဦးသိမ်းမောင်အသားနှစ်စီကိုနိုင်ဦးကျော်စင်သားအသားငါးစီနဲ့ကိုနိုင်နဲ့ဦးဦးလာအောင်အသားခနိုင်စီနဲ့လီနိုင်ရောဖရိုက်ခဲ့ပြေကြီးရောအထီကကိုဦးသိမ်းမောင်စော်တရာပြောင်းထဲပနာစိုးရင်ရာရီလိုလေတရားပါရီ ရာဒနောပေါ်ကတော့ခါရင်ကုန်မှုမနေထိုင်လို့ရှိရေရခိုင်မြို့သားပါတီအင်ပီကလူငယ်ကောက်ဆောင်ဟောင်းကိုခင်ဝတ်မောက်ခေါ်ကိုကံပါရီကိုစိုက်ကောင်စီကမေလာ30ရက်နေ့ကခါအိမ်ဖေးကိုဝန်လို့ဖန်စီခါရီလို့တတော်ရရှိပါရီကိုကံပါရီကိုရင်ကုန်တိုက်လိုင်မှုနေကအင်ကားနေယောနင်းကညေခါသားကခါစိုက်ကောင်စီတဲဖို့ဝတီကလာလို့ဖန်စီလာဆော်ဖိုက်တယ်လို့သူတို့နဲ့နေစဲရီလူဒီပရပရှာရာတရားပါရီ ရခိုင်မြို့သားပါတီဥက္ကဋ္ဌဦးသာထွန်းလာကလေသူ့အဖက်ခင်ရာရီလိုကရမီရီလိုနရင်းစရာကိုပြောပါရီကိုကံပါရီစောအေအပီပါတီမဲပုံတော်ပရင်လို့တောင်းတောင်းခါဆော်မှာမပါခါရီအတော်နဲ့ပါတီဝန်လို့တရုံဝန်မပြော့ဆွနိုင်ကလေးပါတီနယ်ပဲတယ်လို့တာတာဘောကရဆောင်ရောစော်ဒီရှိခါရီကောင်းဆောင်တရားဖိုက်တယ်လို့လေတရားပါရီရင်ကုန်မာနီရီရခိုင်လူမှုရေးလှုပ်ရှားရီအမျိုးသမီးတရားကလေးကိုကံပါရီဖန်စီခင်ရာဆော်မဲကံပြီးကြီး ဖန်စီခင်ရာရဲ့မုံကိုစုံစဲနေရလို့ပြောခါပါရီနောက်တော့ပကတော့ခါမောင်တော်မှုထားမှာမီလာ30ရာနေကနေစလို့ညီကိုနာရီနောက်ပိုင်းအပရောထော်ရီလူဒီကိုတဲပိုက်ဖို့လို့စိုက်ကောင်စီကခရင်ခေါထားရီလို့သိရပါရီရောပိုက်တဲပိုက်ဖို့ဆိုရီအကောင်ကိုဒေတာခဲအိုချော်ရီမူတီကနေတဆောင်းအတီးပိလာစော်ဖိုက်တယ်လို့မောင်တော်ဒေတာခဲဒီကပြောခဲ့ပါရီလာရှိမှာစိုက်တဲကမောင်တော်မရူမရူမမရောက်ရဲကိုဝီမလာမူလွင်စာတောင်းကြောင်း မြို့မအနောက်ရဲကောကဒါရော့မူလွင်ကြောင်းနဲ့တာသနာဘိမဲ့ရူမစခန်းရှာထားပြီးဒေတာခန့်ဒီကိုအရှင်ပရိစောင့်ကြည့်လို့ရှိနေရလို့ဒေတာခန့်ဒီကပြောဆိုခဲ့ပါရီမောင်တော်မှုထားမှာနေခရဆောင်တီးကိုနေရာရှာထားရနေရာဒီကနေခရဆောင်တီးကိုဖီထုတ်လိုက်ပြီးစိုင်းဝါဖရီတောင်းစော်ကအတိုင်းရောက်ရှိလာရတယ်မနိုင်နိုင်နဲ့တယ်မသုံးသုံးရူကနေရာယူစခန်းရှာထားလို့ရှိရလို့လေတရားပါရီဒီနေ့တော့နောက်ဆုံးရရှိထားရတဲ့တော်တီ
ုထားရီတီခွန်တီယာတီကတဘုတ်ကိုထုံလွန်ပီလာကိုဖရိုက်ပါရီဒီနီမဖော်ပြပီလာဟိုတီခွန်ကတော့ခါအစူတော်မဲထွဲသိင်းတီဆိုထားရီစူတောက်များရီဆိုရီတီခွန်ဖရိုက်ပါရီဒီတီခွန်ကို Facebook အကောင့်ပိုင်ရှင်နီမျိုးကတောင်းဆိုထားခါဆိုပါယောနေဒီနီခါစူတောက်များရီဆိုရီတီခွန်ကိုအကျွမ်းရူးနရင်းစရာကဖော်ပြပီလိုက်ပါရီDemi tema, dia mai dia wig.
lwet pa si da ku di bwa do dei be si bo ku sweet that di mwi mru ta ke pa rakhai tu rakhai da pa ro twi la di ma pro si ba ke mau na ma pao ro sait de ti cha mnin ba ge ku le re ka ma ro ra kai da ro ku a ta pi lo ma ro su dao nge me di pri te ma bong da i de ko do lo si ဆိုရီတီခွန်ကိုဖော်ပြပေးခါဆိုပါနရင်းစရာကထုတ်လွှင့်ရီရေဒီယိုအစီအစဉ်ဒီမှာပေါ်ပြီးဆုံးခါပါပြင်အတွေ့အကြုံရေဒီယိုအစီအစဉ်ကိုအပေးစိန်တလွန်လာဖို့တို့ဟုနဲ့တောက်ခနိုင်ညာစပါချိုင်းနာရီရဲ့ချိန်မှာထုတ်လွှင့်ပေးနေသောခိုင်ပြီးတလွန်ကနေနီမှာတော့ခါမူဘာခနိုင်နာရီမှာထုတ်လွှင့်ပေးနေသောခိုင်ပါရီတလွန်ကနေနီထုတ်လွှင့်ရီရေဒီယိုအစီအစဉ်မှာတော့ခါပရိသတ်တီတောင်းဆိုထားရီတီ
ေစိတ်ပူပနာတောင်းဆိုနိုင်ပါ रे နာတော်တာဆွန်ခါခဲ့ဒီပြိတ္တိအလုံးကိုစိမ့်နှဖရာကျင်းမှာရှင်းတာခဲ့ပါစီလို့အကျွဲရိုးနရင်းစရာဝိုင်းတော်သားတီကဆူးမွေကောင်းတောင်းပေးလိုက်ပါ रे